ကျွန်တော်တို့လက်တွေ့သုံးသေးတဲ့အင်္ဂလိပ်စာစကားပြောလေးတွေကိုလေ့လာကြည့်မယ် Do you come here often Do you come here often ဒီကိုမကြလာပေါ့နော်ဆိုတော့မှာ coffee ဆိုင်နေဒါမှမဟုတ်လို့ရှိရင်လည်းစားတောက်ဆိုင်နေပေါ့နော်ဆိုတော့ဒီဆိုင်ကိုမကြလာဒါမျိုးပြောတဲ့ပုံစံမျိုးလေးပေါ့နော်နောက်တစ်ခုကကြတော့ once in a while okay အကြာကြီးမှာတစ်ခါနော်ဆိုတော့ once in a while ဆိုတာကအကြာကြီးမှာတစ်ခါလို့ပြောတာနော်ဆိုတော့ခဏတော့မလာပြဘူးအကြာကြီးနေမှာတစ်ခါလာတယ် once in a while okay ဒါမျိုးလေးပြောလို့ရတယ်နောက်တစ်ခုကကြတော့ a couple of times a month a couple of times a month okay တလားကိုနှစ်ခါနော်ဆိုတော့ a couple of times ဆိုတာကနှစ်ခါကိုပြောတာနော်ဘာလို့လဲကျွန်တော် couple ဆိုတာကစုံတွဲပေါ့နော် couple ရဲ့အဓိပ္ပာယ်ကစုံတွဲဆိုတာလူနှစ်ယောက်ပါတယ်နော်ဆိုတော့ a couple of times ဆိုရင်ဒါကနှစ်ကြိမ်လို့ပြောတာနော်ဆိုတော့ကျွန်တော်တို့ a couple of times a month ဆိုလို့ရှိရင်တလားကိုနှစ်ခါလို့ပြောတာနော် okay နောက်တစ်ခုကကြတော့ this is my very first time this is my very first time okay ဒါကငါရဲ့ပထမဆုံးအကြိမ်နော်ဆိုတော့ဒါပထမဆုံးအကြိမ်ပဲလို့ပြောရင် this is my very first time okay နောက်တစ်ခုကကြတော့ almost every day ဆိုတော့နေ့တိုင်းနီးနီးနော်ဆိုတော့ every day လို့ပြောရင်နေ့တိုင်း almost every day လို့ပြောရင်နေ့တိုင်းနီးနီးလို့ပြောတာနော်နောက်တစ်ခုကကြတော့ဘာလဲဆိုရင် every other day okay တရက်ခြားတစ်ခါကိုပြောတာနော်နောက်တစ်ခုကကြတော့I don't usually come here okay ပုံမှန်ဆိုရင်ကဒီကိုမလာဘူးနော်ဆိုတော့ပုံမှန်ဆိုရင်ဒီဆိုင်ကိုလာလေးမရှိဘူးအဲ့လိုမျိုးပြောတာနော်နောက်တစ်ခုကကြတော့ I prefer the one 2 buildings away okay အဲ့တော့ prefer ဆိုတာကပို့ပြီးတော့ကြိုက်တယ်နော်အဲ့တော့ the one ဆိုတာအဲ့ဒီတစ်ခုပေါ့နော်ဆိုတော့2 buildings away ဆိုတာကကျွန်တော်တို့နှစ်အိမ်ကျော်ကိုပြောတာနော်နှစ်အိမ်ကျော်အဲ့လောက်2 buildings away လို့ပြောလို့ရတယ်နော်ဒီကအဆောက်အဦနှစ်ခုအကျော်တနည်းအားဖြင့်နှစ်အိမ်ကျော်ပေါ့နော်ဆိုတော့အဲ့နှစ်အိမ်ကျော်လောက်ကတစ်ခုကိုငါပို့ပြီးတော့ကြိုက်တယ်ဆိုတော့အဲ့နှုတ်မှာအဲ့နှစ်အိမ်ကျော်လောက်ကဒီစားတောက်ဆိုင်ကိုပို့ကြိုက်တယ်ဒါမှမဟုတ်ဒီနှစ်အိမ်ကျော်လောက်က coffee ဆိုင်ကိုပို့ကြိုက်တယ်စသဖြင့်ပေါ့နော်ဒါပြောတာပေါ့အဲ့နှစ်အိမ်ကျော်လောက်ကတစ်ခုကိုပို့ကြိုက်တယ်နော် I prefer the 1-2 buildings away okay ဒါမျိုးလေးပြောလို့ရတယ်ဟုတ်ကဲ့ပါ Foundation for English ရဲ့သင်ခန်းစာတွေကို Facebook မှာရော YouTube မှာလေ့လာလို့ရပါတယ်လေ့လာပြီးတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်သင်ခန်းစာဗီဒီယိုတွေမှာပြန်တွေ့ပါမယ် See you in the next video goodbye